မင်္ဂလာပါရှင်ကျမတေကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့ ERA နဲ့ချင်းတွင်းမြစ်ဖြာပိုင်းဒေသတွေမှာနောက်လာမယ့်3ရက်ကနေ4ရက်အတွင်းမှာမိုးရွာသွန်းနိုင်တဲ့အခြေအနေတွေကိုဖော်ပြလာခဲ့ပါတယ်။မလို့သာသူတေတီဦးနိုင်ကတော့ ERA နဲ့ချင်းတွင်းမြစ်ဖြာပိုင်းမှာနောက်လာမယ့်3ရက်ကနေ4ရက်အတွင်းမှာမိုးရွာသွန်းနိုင်တာမိုးများနိုင်တဲ့အခြေအနေတွေအတွက်ဝင်းဒီနဲ့မက်ဒီယိုဘလူးပေါင်းဆက်ပြီးတော့ခံမှန်းချက်မက်ဒီယိုဂရန်နီအရာတော့ERA မြစ်ဖြားပိုင်းမိခမြစ်ဘက်ကဆွန်ဘရာဘွန်နဲ့မိခမြစ်ဘက်ကခြေဝေမြစ်ကြီးနာမျိုးနဲ့အထက်ဘက်ကဝိုင်းမော်စားတဲ့ဒေသတွေမှာလာမယ့်ဇူလိုင်လ10ရက်ညပိုင်းဇူလိုင်လ11ရက်12ရက်နဲ့13ရက်နေ့တွေမှာမိုးပြန်များလာနိုင်ကြောင်းတွေ့ရပါတယ်။ချင်းရင်းမြစ်မြစ်ဖြားခံရဒေသတွေမှာတော့တနိုင်ဟ ோம் လင်းဒေသတွေထက်အထက်ဘက်ကပိုကျတဲ့ရှင်းဝေရံမှာမိုးပေါ်များနိုင်ပါတယ်။မြေပြိုတာ၊နှောကန်ပေါက်ကျတာတွေကြောင့်ထိခိုက်မှုများတဲ့ဖားကန့်ဒေသမှာတော့မိုးဝဲကျတာ၊ရှူဝါလာတာရှိပြီးတော့မိုးသည်မဲ့အချိန်နဲ့ precipitation မများတာတွေ့ရပါတယ်။မြေရေတွေကတော့အထက်ကနေအောက်ကိုတအီးနဲ့ဆင်းလာပြီးတော့အညာတစ်သားမှာတော့မိုးနှဲနေတာကံကောင်းပါတယ်။အောက်ရက်တွေမိုးရွာတာသာများလာလို့ကတော့ချင်းရင်းနဲ့ ERA မြေရုပ်တခြားမှာအကူအချိန်တွေထပ်ပေါ်ပြီးဆိုးသွားနိုင်တယ်လို့မလို့သာသူတေတီအွန်လိုင်းကအသိပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ရေကြီးခြင်းသတိပေးချက်ကိုဖော်ပြပေးပါမယ်။2024ခုနှစ်ဇူလိုင်လ9ရက်နေ့ဒီနေ့မော်လဲတနာရီခွဲချိန်ထုတ်ပြန်ကြမှာတော့ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြေရပခောက်ကုန်မြို့မှာရင်းမြို့ရဲ့စွန့်ရင်မန်အောင်တပေကန့်24စင်တီမီတာမှာရောက်ရှိနေပါတယ်။ဆိုပါမြေကတော့နောက်17နာရီအတွင်းမှာရင်းမြို့ရဲ့စွန့်ရင်မန်ကိုရောက်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်17နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြေကတော့ညောင်ဦးမြို့မှာရင်းမြို့ရဲ့စွန့်ရင်မန်အောင်နှလမကျော်ကန့်6စင်တီမီတာမှာရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်3နာရီအတွင်းမှာရင်းမြို့ရဲ့စွန့်ရင်ရေမှတ်ကိုရောက်ရှိပါမယ်။ဒါကြောင့်ပခုံးကုံမြို့နဲ့ညောင်မြို့နယ်အတွင်းမှာရှိတဲ့မြစ်ကမ်းနီးနဲ့မြေနေပိုင်းနေထိုင်တဲ့သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုလာတာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့ရေကြီးမှုအခြေအနေတွင်ကိုဖော်ပြပေးပါမယ်။2024ခုနှစ်ဇူလိုင်လ9ရက်နေ့ဒီနေ့မွန်းလဲတနာရီခွဲချိန်ထုတ်ပြန်ကြမှာတော့ ERA မြစ်စွန့်ရင်ရေမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်မွန်းနေ17နာရီခွဲချိန်တိုင်းထွားချက်တွေရတော့ERA မြေကမြင်းမှုမျိုးမှာရင်းမျိုးရဲ့စွန့်ရင်မှတ်ကိုရောက်ရှိပါရက်။စွန့်ပါမြေကတော့နောက်တဲ့အတွင်းမှာတပီခွဲကံမြင့်တက်လာနိုင်ပြီးရင်းမျိုးရဲ့စွန့်ရင်မှတ်တက်ဆက်လက်တည်ရှိပါမယ်။အကြံပြုချက်အနေနဲ့ကတော့မြင်းမှုမျိုးနဲ့အတွင်းမှာရှိတဲ့မြေကန်းဤနဲ့မြေနေပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုထားတာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့2024ခုနှစ်ဇူလိုင်လ9ရက်နေ့ဒီနေ့မနက်10နာရီခွဲချိန်ပင်လယ်ပြင်ခီးတွင်မလို့သာခံမှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်ချင်းတွေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမိုးတုံနဲ့အာနှင်းငယ်ကနေအာသင့်တဲ့ရှိနေပါတယ်။ရောင်ကနေတရင်နိုင်ကင်မရာတက်ရှောင်းပင်လယ်ပြင်ခင်းတွင်မလို့သာခံမှန်းချက်ကတော့ဒီနေ့မွန်တေကနေနောက်24နာရီအတွင်းမှာနေရာစိတ်စင်မွထင်ဆောင်ရပါမယ်။အမြင်တာတွေနဲ့ကတော့လင်းမိုင်မွေးရစင်မှာတမိုင်ကန်နဲ့ရေပြင်လေပြင်ဟာအနောက်တောင်မှအနောက်တောင်ကိုတနအိုက်ကိုပင်လယ်မိုင်9မိုင်ကနေ10မိုင်တခါတရံမိုင်20ကနေ25မိုင်ရှိပါမယ်။လိုင်းချင်းတွေကလိုင်းညင်းငယ်ကနေလိုင်းသင့်တဲ့ရှိပါမယ်။လိုင်းမြင့်ဟာ4မိုင်ကနေ9မိုင်ကရှိပါမယ်။ရောင်းကနေရခိုင်ကမ်းရံတက်ရှောင်းပင်လယ်ပြင်ခီးအတွက်မလို့သာခံမှန်းချက်ကတော့ဒီနေ့မော်တယ်ကနေနောက်24နာရီအတွင်းမှာနေရာစိတ်စိမ်မိုးထချုံရွာပါမယ်။မြေတိုင်နေနဲ့ကတော့၄မိုင်မိုးရွာစင်မှာတမိုင်ကန်နဲ့ရေပြင်လေပြင်ဟာတောင်တားမှောင်နောက်တောင်ကိုတနအိုက်ကိုပင်လယ်မိုင်9မိုင်ကနေ10မိုင်မိုင်20ကနေ25မိုင်ရှိပါမယ်။လိုင်းချင်းတွေဟာလိုင်းနေငယ်ကနေလိုင်းသေးတဲ့ရှိပါမယ်။လိုင်းမြင့်ဟာ၄မိုင်ကနေ9မိုင်ကရှိပါမယ်ရှင်။ဆက်လက်ပြီးတော့ရေကြီးမှုအခြေအနေသတင်းကိုဖော်ပြပေးပါမယ်။2024ခုနှစ်ဇူလိုင်လ9ရက်နေ့2024ခုနှစ်ဇူလိုင်လ9ရက်နေ့ဒီနေ့မနက်9နာရီချိန်ထုတ်ပြန်ကြမှာတော့ ERA မြစ်စွန့်ရင်ရေမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြစ်ဟာဗမာမြို့မှာရင်းမြို့ရဲ့စွန့်ရင်ရေမှတ်တက်ကို2ပီကန်56စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြစ်ကတော့နောက်2ရက်အတွင်းမှာရင်းမြို့ရဲ့စွန့်ရင်ရေမှတ်အောက်ကိုပြန်လည်စတင်ပါမယ်။ဒီနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြစ်ဟာရွှေဘုံမြို့မှာရင်းမြို့ရဲ့စွန့်ရင်ရေမှတ်ထက်ကို2ပီကန်61စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တဲ့အတွင်းမှာတပေကန်ကြဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စွန့်ရင်ရေမှတ်ထက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြေဟာကတာမြို့မှာရင်းမြို့ရဲ့စွန့်ရင်ရေမှတ်ထက်ကို2ပေကန်54စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တဲ့အတွင်းမှာပေဝက်ခံကြဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စွန့်ရင်ရေမှတ်ထက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြေဟာတပေချင်းမြို့မှာရင်းမြို့ရဲ့စွန့်ရင်ရေမှတ်ထက်ကို3ပေကျော်ကန်69စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တဲ့အတွင်းမှာသုံးလမကန်ကြဆင်းပြီးတော့ရင်းမြို့ရဲ့စွန့်ရင်မှတ်တက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြေဟာမန္လိမြို့မှာရင်းမြို့ရဲ့စွန့်ရင်မှတ်ထက်ကိုပေဝက်ကန်17စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တဲ့အတွင်းမှာတပေခွဲကန်မြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စွန့်ရင်မှတ်တက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွားချက်တွေရ ERA မြေဟာစကိုင်းမြို့မှာရင်းမြို့ရဲ့စွန့်ရင်မှတ်ထက်ကိုပေဝက်ကန်17စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။
စမမြင့်ကတော့နောက်ကျက်တွေမှာတပီခွဲကံမြင့်တက်လာနိုင်ပြီးတော့ရင်းမြုပ်ရဲ့စွန့်ရင်ပတ်တဲ့ဆက်လက်တည်ရှိပါမယ်။ချင်းရင်းမြင့်စွန့်ရင်ပတ်တည်ရှိမှုချင်းတွေကတော့ဒီနေ့မြန်မာစံတော်ချင်း၈နိုင်ခွဲချင်းတိုင်းထွာချက်တွေအရချင်းရင်းမြင့်ဟာခန်းနီမြို့မှာရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ကို၉ပေက169စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစမမြင့်ကတော့နောက်ကျက်တွေမှာတပီခွဲကံကျဆင်းလာနိုင်ပြီးတော့ရင်းမြုပ်ရဲ့စွန့်ရင်ပတ်တဲ့ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချင်း၈နိုင်ခွဲချင်းတိုင်းထွာချက်တွေအရချင်းရင်းမြင့်ဟာဟောင်းမင်းမြို့မှာရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ကို၆ပေခွဲကံ21စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြင့်ကတော့နောက်တရက်တွေမှာ3လက်မှကန်ကြာဆင်းပြီးတော့ရင်းမြုပ်ရဲ့စွန့်ရင်ပတ်တဲ့ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်6နိုင်ခွဲချိန်တိုင်းထွာချက်တွေအရချင်းရင်းမြင့်ဟာဖောင်းမင်မြို့မှာရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ကို10ပေခွဲကံ259စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြင့်ကတော့နောက်တရက်တွေမှာ3လက်မှကန်မြင့်တက်လာနိုင်ပြီးတော့ရင်းမြုပ်ရဲ့စွန့်ရင်ပတ်တဲ့ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်၈နိုင်ခွဲချိန်တိုင်းထွာချက်တွေအရချင်းရင်းမြင့်ဟာမော်လိုင်းမြို့မှာရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ကို10ပေခွဲကံ258စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တဲ့အတွဲမှာတပီခွဲကံမြင့်တက်လာနိုင်ပြီးတော့ရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်၈နိုင်ခွဲချိန်တိုင်းထွာချက်တွေအရချင်းရင်းမြင့်ဟာကလေးဝမ်းမြို့မှာရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ကို6ပေကျော်က189စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တဲ့အတွဲမှာ3ပေကံမြင့်တက်လာနိုင်ပြီးတော့ရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်၈နိုင်ခွဲချိန်တိုင်းထွာချက်တွေအရချင်းရင်းမြင့်ဟာမင်းကင်းမြို့မှာရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ကို4ပေခွဲက140စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တရက်တွေမှာ2ပေခွဲကံမြင့်တက်လာနိုင်ပြီးရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ဆက်လက်တည်ရှိပါမယ်။ဒီနေ့မြန်မာစံတော်ချိန်၈နိုင်ခွဲချိန်တိုင်းထွာချက်တွေအရချင်းရင်းမြေဟာမောင်ရမြို့မှာရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ကို2ပေခွဲက58စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တရက်တွေမှာ2ပေခွဲကံမြင့်တက်လာနိုင်ပြီးတော့ရင်းမြုပ်ရဲ့စွန့်ရင်ပတ်ထက်ဆက်လက်တည်ရှိပါမယ်။ဒေါထရီမြေစွန့်ရင်ပတ်တည်ရှိမှုချင်းတွေကတော့ဒီနေ့မြန်မာစံတော်ချိန်၈နိုင်ခွဲချိန်တိုင်းထွာချက်တွေအရဒေါထရီမြေဟာမြင်းငယ်မျိုးမှာရင်းမျိုးရဲ့စွန့်ရင်ပတ်ထက်ကိုပေဝက်က73စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းမြေကတော့နောက်တရက်တွေမှာတပီခွဲကံမြင့်တက်လာနိုင်ပြီးတော့ရင်းမျိုးရဲ့စွန့်ရင်ပတ်ထက်ဆက်လက်တည်ရှိနေပါတယ်။နှရင်ချောင်စွန့်ရင်ပတ်တည်ရှိမှုချင်းတွေကတော့ဒီနေ့မြန်မာစံတော်ချိန်၈နိုင်ခွဲချိန်တိုင်းထွာချက်တွေအရနှရင်ချောင်ရဲ့ဟာမိုးကောက်မြို့မှာရင်းမျိုးရဲ့စွန့်ရင်ပတ်ထက်ကိုပေဝက်က30စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းချောင်းရီကတော့နောက်12နာရီအတွင်းမှာရင်းမြို့ရဲ့စွန့်ရင်ပတ်အောက်ကိုပြန်လည်ကြာဆင်းပါမယ်။နန်းကောင်းချောင်းစွန့်ရင်ပတ်တည်ရှိမှုအချိန်ကတော့ဒီနေ့မြန်မာစံတော်ချိန်၈နာရီခွဲချိန်တိုင်းထွာချက်တွေအရနန်းကောင်းချောင်းရီဟာမိုးကောက်မြို့မှာရင်းမြို့ရဲ့စွန့်ရင်ပတ်ထက်ကို2လက်မှကန်၄စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းချောင်းရီကတော့နောက်12နာရီအတွင်းမှာရင်းမြို့ရဲ့စွန့်ရင်ပတ်အောက်ကိုပြန်လည်ကြာဆင်းပါမယ်။ဒုဖြစ်ပါ၍ဗမာမြို့နယ်ရွှေကိုမြို့နယ်ကတာမြို့နယ်တပိတ်ချင်းမြို့နယ်စကိုင်းမြို့နယ်ခန်းနီမြို့နယ်ဟ ோம் လင်းမြို့နယ်ဖောင်းပြင်းမြို့နယ်မော်လိုင်းမြို့နယ်ကလေးဝါမြို့နယ်မင်းကင်းမြို့နယ်မုံရွာမြို့နယ်မိုးကောင်းမြို့နယ်မန္လေးမြို့နယ်မြင်းငယ်မြို့တို့မှာရှိတဲ့မြေကမ်းနီးနယ်မြင်းနေပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုလာတာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ဇူလိုင်လ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအနောက်တောင်ဘက်ကလေးတွေတိုက်ခတ်လာနိုင်ပြီးတော့မြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေးတွေပြောင်းလဲတိုက်ခတ်ပါမယ်။မြန်မာပြည်နယ်အခြေအနေကတော့မုတ်သုံးလေးပြည်အားနဲ့ဆင်းကတော့အင်အားအနည်းငယ်ပြန်တက်လာပြီးမူလ10အတွင်း12ခုအကွယ်လာနိုင်ပါတယ်။မုတ်သုံးလေးပြည်အားနဲ့မြောင်းတန်းလည်းထင်ရှားလာနိုင်တဲ့အတွက်မင်္ဂလာပင်လယ်အနောက်လေပိုင်းနဲ့အနောက်တောင်ပိုင်းမှာမိုးတုံတွေအားကောင်းလာနိုင်ပြီးတော့ကြံမင်္ဂလာပင်လယ်နဲ့ကပ်ပင်ပင်လယ်ပြင်မှာမိုးတုံတွေအားသင့်တယ်ရှိပါမယ်။မိုးချင်တွေဟာချင်းပြည်နယ်စကိုင်းတိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်တွေမှာနေရာစိစိ3နိုင်တိုင်းမော်ပြည်နယ်ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေမှာနေရာကျကျနဲ့ကြံပြည်နယ်နဲ့တိုင်းဒေသတွေမှာနေရာကွက်ပြီးမိုးထစ်ချုံသွားပါမယ်။မြမပင်လယ်ပြင်အခြေအနေကတော့မြမကန်ယူရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာအနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်တိုက်ခတ်နိုင်ပြီးတော့လှိုင်းသင့်တဲ့ရှိနိုင်ပါတယ်။